မင်္ဂလာပါခင်ဗျာရှောင်းခစ်တကနေဒီနေ့နေ့လေကင်းသတင်းတွေကိုတင်ဆက်ပေးပါမယ်လောက်ကိုင်မှာလက်နက်ချအညံ့ခံခဲ့တဲ့ဗိုလ်မှူးချုပ်6ဦးကိုအမိတ်မနာခံမှုပုံကံမှုတာဝန်မကျေမှုတွေနဲ့အရေးပါဖြစ်နေပြီအဲ့ဒီဗိုလ်မှူးချုပ်6ဦးကလက်နက်ချပြီးတိုင်းရင်းသားတပ်တွေနဲ့ထမင်းလက်ဆောင်စားတာတွေအရက်အတူတူတောက်တာတွေကိုပါမင်းအောင်လိုင်ကအကြီးကျယ်စိတ်ဆိုးနေတယ်ဆိုပါလေ ရှမ်းပြည်မြောက်ပိုင်းကကုတ်ခိုင်မြို့နယ်သိန်းနီမြို့တို့ကိုတီအန်အယ်လေကနေအပိသက်သိမ့်ပိုက်ထိန်းချုပ်လိုက်ပြီလို့ညီတော်မဟာမိတ်တုံးဘက်ကတရားဝင်ထုတ်ပြန်လိုက်တဲ့သတင်းပါဝင်ဒီကနေ့နေ့လည်ကင်းသတင်းတွေကိုတင်ဆက်ပေးပါမယ်အခုပြည်ပသောတင်ဆက်ပေးခြင်းသတင်းကတော့လောက်ကိုင်မှာလက်နက်ချအညံ့ခံခဲ့တဲ့ဗိုလ်မှူးချုပ်6ဦးကိုအမိတ်မနာခံမှုပုံကံမှုဒါဝင်းမကျေပုံမှုတွေနဲ့အရေးယ
နေပြီးတော့စစ်ပတ်သတင်းရင်းမြစ်ကရန်ကုန်ခစ်သည်ကိုပြောပါတယ်။လောက်ကင်မှာလက်နက်ချခဲ့တဲ့ဗိုလ်မှူးချုပ်မိုးကျော်သူဗိုလ်မှူးချုပ်ထွန်းထွန်းမြင့်ဗိုလ်မှူးချုပ်ဇော်မျိုးဝင်းဗိုလ်မှူးချုပ်အောင်စော်လင်းဗိုလ်မှူးချုပ်အေးမင်းဦးနဲ့ဗိုလ်မှူးချုပ်တော်စင်ဦးအားလုံးပေါင်းဗိုလ်မှူးချုပ်6ဦးလုံးကိုလာရှုံမြို့ကိုပြန်ခေါ်ပြီးတော့စစ်ကောင်စီကအရေးယူဖို့အမှုတိဆောက်နေတယ်ဆိုပါတယ်။လက်နက်ချအညံ့ခံမှုတပ်မှူး6ဦးလုံးကနေသူတို့ဟာသူတို့ဆုံးဖြတ်လိုက်တာဖြစ်ပြီးသူတို့ဆုံးဖြတ်ပြီးမှအထက်ကိုတင်ပြခဲ့တာဖြစ်သလိုဒီလိုလုပ်မယ်ဆိုတာကိုအတိပေးယုံတာပေးခဲ့တဲ့အတွက်အမိတ်မနာခံမှုအထက်ကပေးအပ်တဲ့တာဝန်ကိုမကျေပွန်မှုတက်တွင်းပုံကံမှုတွေနဲ့အဲ့ဒီဗိုလ်မှူးချုပ်6ဦးလုံးကိုစစ်ကောင်စီကအရေးယူဖို့အမှုတွေတိစောက်နေတယ်လို့နေပြီးတော့စစ်ဘက်သတင်းရင်းမြစ်ကပြောထားပါတယ်။ဒါ့အပြင်အဲ့ဒီဗိုလ်မှူးချုပ်6ဦးလုံးဟာလက်နက်ချပြီးတာတောင်တိုင်းရင်သားတော်လှန်ရေးတပ်တွေကပုတ်ကိုတချို့နဲ့အတူထမင်းလက်ဆောင်စားတာတွေအရက်အတူတူတောင်းနေကြတဲ့ဓာတ်ပုံတွေဟာလူမှုကွန်ရက်မှာပြန့်နှံ့လာတဲ့အချိန်အဲ့ဒီတပ်ပုံတွေကိုကြည့်ပြီးအကြံဖတ်မင်းအွန်လိုင်းကအကြည့်အကျယ်စိတ်ဆိုးနေတယ်လို့လဲနေပြီးတော့စစ်ဘက်သတင်းရင်းမြစ်ကပြောထားပါတယ်ခင်ဗျတဆက်ထဲမှာပဲရှမ်းပြည်နယ်မြောက်ပိုင်းကကုတ်ခိုင်မြို့နယ်သိန်းနီမြို့တို့ကို TNLA ကနေအပိသက်သိန်းပိုက်ထိန်းချုပ်လိုက်ပြီးလို့ညီတော်မဟာမိတ်သုံးဘွဲကဇန်နဝါရီလ9ရက်နေ့ဖြစ်တဲ့မနေ့ကညပိုင်းမှာပဲတရားဝင်ထုတ်ပြန်လိုက်ပါတယ်ဇန်နဝါရီလ9ရက်နေ့ဖြစ်တဲ့မနေ့က2029စစ်စင်ရေးကြီးရဲ့83ရက်မြောက်နေ့မှာပဲစစ်ကောင်စီရဲ့ကုတ်ခိုင်ဘူဟာဂုံးကြီးနဲ့သိန်းနီမြို့အခြေစိုက်စစ်ကောင်စီရဲ့စကခ16နောက်တန်းဌာနချုပ်ကပါ TNLA ကနေအပိသက်တိုက်ခိုက်သိမ်းပိုက်လိုက်တယ်ဆိုပါတယ်လက်ရှိမှာနေပြည်တော်ရှင်းလင်းရေးတွေလုပ်နေပြီဖြစ်သလိုစကခ16မှာရှိတဲ့စစ်ကောင်စီတပ်သားတချို့ကတော့ထွက်ပြေးသွားကြပြီလက်ရှိမှာတော့စကခ16ကရောကော့ခိုင်ဘူဟာဂုံးကပါလက်နက်ခဲယံတွေရရှိထားပြီးအသေးစိတ်ကိုတော့ဘဟုကနေထပ်မံထုတ်ပြန်ပေးသွားပါမယ်လို့လဲ DNLA သတင်းရင်းမြစ်ကပြောထားပါတယ်လက်ရှိမှာတော့ DNLA ပါဝင်ညီတော်မဟာမိတ်၃ဘွဲ့ကကော့ခိုင်မြို့နယ်သိန်းနီမြို့တို့ကိုအပိသက်သိမ်းပိုက်ထိန်းချုပ်လိုက်ပြီးဖြစ်သလိုရှမ်းပြည်နယ်မြောက်ပိုင်းမှာညီတော်မဟာမိတ်၃ဘွဲ့ကသိမ်းပိုက်ထားတဲ့မြို့ပေါင်း16မြို့အထိရှိလာပြီးဖြစ်တယ်လို့လဲသိရပါတယ်ခင်ဗျတစ်ဖက်မှာလဲရှမ်းပြည်နယ်မြောက်ပိုင်းကမိုးမိတ်မြို့နယ်နဲ့နောင်ချိုမြို့နယ်တွေမှာတိုက်ပွဲတွေဆက်လက်ပြင်းထန်နေပြီးစစ်ကောင်စီဘက်ကအရသာပြည်သူတွေရှိတဲ့နေရာတွေကိုပါလေကြောင်းကရောလက်နက်ကြီးနဲ့ပါပစ်ခတ်တိုက်ခိုက်မှုတွေကြောင့် TNEC ကြောင်းဆရာမပေါ်ဦးအပါဝင်အရသာပြည်သူ5ဦးသေဆုံးခဲ့ရတယ်လို့ TNLA သတင်းနဲ့ပြန်ကြားရေးဌာနစီကနေသိရပါတယ်ဇန်နဝါရီလ9ရက်နေ့ဖြစ်တဲ့မနေ့ကမိုးလယ်ပိုင်းမှာပဲမိုးမိတ်မြို့နယ်ကမြစ်ဆုံအနီးမှာရှိတဲ့အကြမ်းဖက်စစ်တပ်နဲ့ TNLA ကြားတိုက်ပွဲတွေပြင်းထန်ခဲ့တယ်လို့နောင်ချုံမြို့နယ်ကကြောင်မဲလေးကျေးရွာမှာရှိတဲ့စစ်ကောင်စီတပ်ကိုလည်း TNLA နဲ့မန္တလေး PDF ပူးပေါင်းတပ်တွေကနေထိုးစစ်ဆင်တိုက်ခိုက်နေပြီဆိုပါတယ်အဲ့ဒီလိုတိုက်ပွဲတွေအတွင်းအကြမ်းဖက်စစ်တပ်ကသူတို့စခန်းတွေမကြအောင်လေကြောင်းကရောလက်နက်ကြီးနဲ့ပါအပြင်းထန်ခုခံနေရမှာမဆိုင်တဲ့အရသာပြည်သူတွေနေထိုင်ရာဘက်ကိုပါရည်ရွယ်ချက်ရှိရှိဘုံကျဲပစ်ခတ်တိုက်ခိုက်မှုကြောင့် TNEC ကြောင်ဆရာမ3ဦးအပါအဝင်အရသာပြည်သူ5ဦးသေဆုံးခဲ့ရတယ်လို့ဆိုထားပါတယ်ဒါ့အပြင်ကိုခိုင်မြို့နယ်ဘက်မှာလည်းအခုလိုပဲတိုက်ပွဲတွေပြင်းထန်နေတဲ့အချိန်အကြမ်းဖက်စစ်တပ်ကဘာမှမဆိုင်တဲ့အရသာပြည်သူတွေနေထိုင်ရာနေရာတွေကိုလေကြောင်းကနေဘုံကျဲတိုက်ခိုက်မှုကြောင့်ဘုံကြီးကြောင်းတကြောင်းမေတီလာရှင်ကြောင်းတကြောင်းနဲ့နေအိမ်14လုံးလည်းထိခိုက်ပျက်စီးထားတယ်လို့တရားနယ်သတင်းတွေပြန်ကြားရေးဌာနစီကနေသိရပါပါတယ်ခင်ဗျဒီတစ်ခါပဲခူးတိုင်းဘက်မှာတော့အောက်ဖို့မြို့နယ်ကမြောင်ကျေးရွာမှာအကြမ်းဖက်စစ်ကောင်စီတပ်သားတွေနဲ့ပြူစော့တီတွေပေါင်းပြီးလောင်စာဝိုင်းပြုတ်လုံနေတဲ့အချိန်တော်လန်ရဲတပ်တွေကနေဝင်ရောက်ပစ်ခတ်ရှင်းလင်းရမှာပြူစော့တီခေါင်းဆောင်ပါဝင်ပြူ၄ဦးနဲ့စစ်သား၁ဦးစုစုပေါင်း၅ဦးသေသွားတယ်လို့ဒါယာဝရီခရိုင်တရင်3832ရဲ့တာဝန်ရှိသူတူကရန်ကုန်ခေတ္တကိုပြောပါတယ်ဇန်နဝါရီလ9ရက်နေ့ဖြစ်တဲ့မနေ့ကမွန်လယ်ပိုင်းမှာပဲမြောင်ကျေးရွာမှာအကြမ်းဖက်စစ်ကောင်စီတပ်သားတွေနဲ့အတူပြူစော့တီခေါင်းဆောင်ကျော်ကိုကိုဦးစုသူနဲ့ပြူစော့တီတွေပေါင်းပြီးလောင်စာဝိုင်းပြုတ်လုပ်နေတဲ့အချိန်
ဒါရီခိုင်တရင်3833ညနှစ်တခွက်လစ်အုပ်ဖို့မြေအောက်ပြောင်ချတက်ဖွဲ့ရဲဘော်တွေကနေဝင်ရောက်တက်ခတ်ခဲ့နေဆိုပါတယ်အဲ့ဒီမှာစေကောင်းစီတတတအုပ်နဲ့အတူပြူစောတိ3ဦးနဲ့ပြူစောတိခေါင်းဆောင်ကျော်ကိုကိုဦးစောသူတို့ပါပြက်ခတ်မှုအတွဲမှာပဲအသေးသေးသေးကုန်ကြတဲ့အပြင်ကျန်တဲ့ပြူစောတိတွေကတော့ ဖယိုဖယဲနဲ့အကုန်လုံးထွက်ပြေးသွားကြတယ်လို့ဒါယာဝရီခိုင်တရင်3833ညနှစ်ရဲ့တာဝန်ရှိသူတို့ကပြောထားပါတယ်အဲ့ဒီနောက်တက္ကသိုလ်အတွင်းလောင်စာဝိုင်းကနေလက်လုံတနက်နှစ်လက်လက်ပြုံနှလုံးအပါဝင်တခြားပစ္စည်းတချို့ကိုပါတင်းစီရရှိခဲ့ပြီအဲ့ဒီနေရာဟာစစ်ကောင်စီရဲ့ခမရ6တိမ်မြုပ်တက်နဲ့နီနီလေးရှိတာတော့အဲ့ဒီခမရတက်ကမလာရဲကြဘူးလို့လဲဒါယာဝရီခိုင်တရင်3833ညနှစ်ရဲ့တာဝန်ရှိ
်သားတွေရဲ့လဆာဝင်ငွေအပေါ်အကြမ်းဖက်စစ်အုပ်စုကဝင်ငွေကုန်တောက်တဲ့အပေါ်အပြင်းထန်ကန့်ကွက်ကြောင်းထုတ်ဖော်ပြသဖို့နဲ့အကြမ်းဖက်စစ်အုပ်စုရဲ့သွေးစွန်းအခွန်ငွေကိုဖျက်တောက်ရမှာပူပေါင်းပါဝင်ပေးကြဖို့ပြည်ပရောက်မြန်မာတွေကိုအဖွဲ့အစည်း16ခုကတောင်းဆိုလိုက်ပါတယ်လက်ရှိစစ်ကောင်စီကထုတ်ပြန်ထားတဲ့တရားမဝင်ဥပဒေဟာပြည်ပမှာလှုပ်လှုပ်နေတဲ့မြန်မာနိုင်ငံသားတွေစီကနေအကြမ်းဖက်စစ်အုပ်စုလက်အောက်ခံတန်ရုံတွေကပတ်စပို့တတန်းတိုးတဲ့အချိန်သွေးစွန်းအခွန်ငွေတွေသူတို့ကိုပေးမှရောက်ရှိနေတဲ့နိုင်ငံတွေမှာဆက်လက်နေထိုင်ခွင့်ဗီဇာရတာမျိုးမြန်မာနိုင်ငံကိုပြန်ဝင်ရတာမျိုးတွေကိုတမင်တကာအကြက်အတဲဖြစ်အောင်လှုပ်ဆောင်ထားတာဖြစ်တယ်လို့ဆိုထားပါတယ်အခုလိုအကြမ်းဖက်စစ်တပ်ကပြည်ပရောက်မြန်မာပြည်သူတွေစီကနေကောက်လို့ရတဲ့အခွန်ငွေတွေနဲ့ပြည်သူတွေကိုဆက်လက်တပ်ဖြတ်ဖို့ကြီးစံဘိုးတွေလေရင်စီဘိုးတွေအဖြစ်စီစဉ်သွားမှာဖြစ်တဲ့အတွက်ပြည်ပရောက်မြန်မာပြည်သူတွေအနေနဲ့တက်နိုင်တဲ့နီလန်းတွေနဲ့ဗပောင်းစုံကနေပူပေါင်းပါဝင်ပေးပြီးစစ်ကောင်စီရဲ့တွေးစွန်းငွေတွေကိုအမြန်ဆုံးဖြတ်တောက်မှတာຫນွေဥတော်လန်ရေးကိုအမြန်ဆုံးအပိတက်နိုင်မှာဖြစ်တယ်လို့ပြည်ပရောက်မြန်မာတွေကိုအဖွဲ့အစည်း16ခုကတောင်းဆိုထားတာပဲဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဒါကတော့ရုံခစ်တက်ကနေဒီကနေ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်စုတင်ပါလေကျွန်တော်နားငယ်ပါ